စကိုင်းကလေးကျောပေါ်ကမြို့6ခုမှာကလေးလုံးစကိုင်းငလျင်ကျောပေါ်မှာရှိတဲ့မန္တလေးပြည်ဝန်းလေမိုးကုတ်စကိုင်းဘုံရွာနဲ့ရွှေဘိုတို့မှာဒီကနေ့မနက်7နာရီလောက်ကအင်အားအသင့်အတင့်ရှိတဲ့ငလျင်တစ်ခုလှုပ်ခတ်ခဲ့တယ်လို့ကမ္ဘာငလျင်တိုက်တာရဲ့အဖွဲ့ကထုတ်ပြန်ပါတယ်ရွှေဘိုငလျင်ဟာအင်အားရစ်ချာဒတ်စကေ 4.9 ရှိခဲ့ပြီးမိုးကုတ်ငလျင်ကတော့ရစ်ချာဒတ်စကေ 3.8 အင်အားရှိခဲ့တယ်လို့ထုတ်ပြန်ပါတယ်အဆိုပါရွှေဘိုငလျင်ဟာစကိုင်းငလျင်ကျောပေါ်မှာရှိတဲ့လေသာတောင်ကိုဥတီလှုပ်ခဲ့တာဖြစ်ပြီး62ကီလိုမီတာပတ်လည်လောက်တက်ရောက်မှုရှိနိုင်တယ်လို့သိရပါတယ်။ငလျင်ကျောင်းစကိုင်းတိုင်းပုံရွာနဲ့စကိုင်းမြို့မန္တလေးတိုင်းတွေကပြင်ဦးလေမိုးကုတ်မြို့တွေမှာငလျင်ရဲ့တက်ရောက်မှုကလည်းငယ်ခန်းစားရနိုင်တယ်လို့ကမ္ဘာငလျင်တိုင်းတာရဲ့အဖွဲ့ကထုတ်ပြန်ပါတယ်။မိုးလေဝသနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနကလည်းငလျင်သတင်းထုတ်ပြန်ခဲ့ပြီးမြန်မာစံတော်ချိန်17နာရီ10မိနစ်မှာကမ်ဘလူးငလျင်စကန်ရဲ့အရှိတောင်ဘက်35မိုင်ခန့်အကွာအဝေးမှာလှုပ်ရှားခဲ့တယ်လို့ထုတ်ပြန်ပါတယ်။တပိတ်ချင်းမျိုးရဲ့အနောက်တောင်ပန်း9မိုင်ခန့်အကွာကိုပိုးပြပြီးအင်အားရစ်ချာဒတ်စကေ 5.3 အဆင့်ရှိတဲ့အင်အားအသင့်အတင့်မိငလင်တစ်ခုလှုပ်ခတ်သွားခဲ့ကြောင်းကိုလည်းထုတ်ပြန်ထားပါတယ်။